ပရိသတ်များရှင်မြန်မာ Pharma Expo 2015တတိယအကြိမ်ကြောင့်မြန်မာနိုင်ငံတကာဆေးဝါးနဲ့ဆေးပစ္စည်းဆိုင်ရာကုန်စည်ပြပွဲနဲ့ဟောပြောပွဲအခမ်းအနားစတင်ချိန်မှာတော့မြန်မာရိုးရာအကပရိသတ်နဲ့ကပြဖြောပြတင်ဆက်ခဲ့ပါတယ်ရှင်အိမ်နောက်မှာတော့မြန်မာနိုင်ငံဆေးနဲ့ဆေးပစ္စည်းကုန်သည်များနဲ့လုပ်ငန်းရှင်များအသင်းရဲ့ဥက္ကဋ္ဌဒေါက်တာဦးဝင်းစီသူမှအဖွင့်အမှားစကားပြောကြားခဲ့ပါတယ်ရှင်ဆလဘီမြန်မာနိုင်ငံပုဂ္ဂလိကဆေးရုံလုပ်ငန်းရှင်များအသင်းရဲ့ဥက္ကဋ္ဌဒေါက်တာဦးထင်ပေါ်မှာဒီကနေ့ကျင်းပပြုလုပ်တဲ့အခမ်းအနားနဲ့ပတ်သက်ပြီးရှင်းလင်းပြောကြားခဲ့ပါတယ်ရှင်။အိမ်နောက်မှာတော့မြန်မာ Pharma Expo 2015ရဲ့ပြပွဲစီစဉ်သူမစ္စတာငူးရင်ဘာပင်မှအမှစကားပြောကြားခဲ့ပါတယ်ရှင်။ဆရာမင်္ဂလာပါရှင်မင်္ဂလာပါဟုတ်ကဲ့ပါပထမအဆုံးအနေနဲ့ဆရာရဲ့နာမည်နဲ့ဆရာတာဝန်ယူဆောင်ရွက်ရတဲ့အပိုင်းကိုပြောပြပေးပါအောင်ရှင်ဆရာနာမည်ကဒေါက်တာထင်ပေါ်ပါလက်ရှိမြန်မာနိုင်ငံပုဂ္ဂလိကဆေးရုံအသင်းရဲ့ဥက္ကဋ္ဌပါဟုတ်ကဲ့ပါဒီနေ့အခမ်းအနားပေါ်ဆရာရဲ့အမြင်ကိုလည်းသိပြရစေရှင်ဒီလိုအခမ်းအနားကတော့ကောင်းပါတယ်ဆရာတို့ပြည်သူတွေအနေနဲ့နိုင်ငံသားတွေသွားကြည့်ကြမလို့ကိုပြည်တွင်းမှာပဲဒီလိုမျိုးတစုစည်းစေကြည့်ရတဲ့အတွက်ကြောင့်အချိန်ကုန်သက်တာတယ်ဝေကြီးကုန်ကြမှုသက်တာတယ်နောက်တစ်ခုက entrance fee တောင်မယူပါဘူးဒါကြောင့်မလို့တော်တော်လေးကိုပြည်သူတွေအတွက်တန်ဖိုးရှိပါတယ်လို့ပြောချင်ပါတယ်ဟုတ်ကဲ့ပါဆရာဒီနေ့အခမ်းအနားကိုတက်ရောက်လေးလာသူတွေပေါ့နော်ဖိတ်ခေါ်ပေးပါအောင်ဆရာလာရောက်ကြည့်ရှုတဲ့ပြည်သက်တွေပေါ့နော်ဟိုအင်းနဲ့ဒီပစ္စည်းပိုင်းဆိုင်ရာတွေကိုတတိချာချာမေးမြန်းလေ့လာခြင်းအပြင်မိမိရဲ့လုပ်ငန်းမှာပေါ့နော်ဘယ်ဖြစ်ဖြစ်မိမိရဲ့ society မှာဘယ်ဖြစ်ဖြစ်အများကြီးအထောက်အကူပြုမှာဖြစ်တဲ့အတွက်ကြောင့်လာရောက်ပြီးတော့လေ့လာကြပါလို့အားပေးလိုပါတယ်အခုလိုပြောကြားပေးရတဲ့ဆရာကိုအထူးပဲကျေးဇူးတင်ပါတယ်ဆရာဟုတ်ပါတယ်ဆရာလည်းအများကြီးကျေးဇူးတင်ပါတယ်ခင်ဗျအိမ်နောက်မှာတော့မြန်မာ Pharma Expo 2015တတိယအကြိမ်မြောက်မြန်မာနိုင်ငံတကာဆေးဝါးနဲ့ဆေးပစ္စည်းဆိုင်ရာကုန်စည်ပြပွဲနဲ့ဟောပြောပွဲအခမ်းအနားကိုရန်ကုန်တိုင်းဒေသကြီးဝင်းကြီးချုပ်ဦးမြင့်စွီရန်ကုန်တိုင်းဒေသကြီးလွတ်တော်ဥက္ကဋ္ဌဦးစိန်တင်ဝင် UMFCCI ရဲ့ဒုဥက္ကဋ္ဌဦးဆောင်မင်းဝင်မြန်မာနိုင်ငံပုဂ္ဂလိကဆေးရုံလုပ်ငန်းရှင်များအသင်းရဲ့ဥက္ကဋ္ဌဦးထင်ပေါ်နဲ့မြန်မာနိုင်ငံဆေးနဲ့ဆေးပစ္စည်းကုန်သည်များနဲ့လုပ်ငန်းရှင်များအသင်းရဲ့ဥက္ကဋ္ဌဒေါက်တာဦးဝင်းစီသူတို့ကဖဲချိုးဖြတ်ဖွင့်လင်းခဲ့ပါတယ်ရှင်အိမ်နောက်မှာတော့ကြောက်ရွံ့လာကြသောဧည့်သည်တော်များအတွက် Lucky Draw အစီအစဉ်ကိုလည်းကျင်းပပြုလုပ်ခဲ့ပြီးကန်တူးရှင်များကိုလည်းဆုလက်ဆောင်များပေးအပ်ချီးမြှင့်ခဲ့ပါတယ်ရှင်အမမင်္ဂလာပါရှင်မင်္ဂလာပါဟုတ်ကဲ့ပါအမရဲ့နာမည်ရဲ့အမဒီနေ့အခမ်းအနားပေါ်တရားပြပုံလည်းသိပြရစီရှင့်အော်ຫນွေဦးရွှေပါဟိုဟာအီးမေးလ်ပို့လိုက်လို့အီးမေးလ်ကနေ invite လုပ်လိုက်လို့လာတက်တာပါဟုတ်ကဲ့ပါဒီနေ့အခမ်းအနားပေါ်အမရဲ့အမြင်ကိုလည်းသိပြရစီရှင့်ဟောဟိုထိုင်ဝမ်ကတော့နိုင်ငံခြားကလာပြီးပြရဲဆိုတော့အားလာကြည့်ကြည့်ဖြစ်တာပါဟုတ်ကဲ့ပါရှင်ဒီနေ့အခမ်းအနားကိုတက်ရောက်လည်လာသူတွေအနေနဲ့ပေါ့နော်ရရှိနိုင်မဲ့အကျိုးကျေးဇူးတွေကိုလည်းပြပြပေးပါအောင်ရှင်ဟာ product အသစ်တွေသိရတာပေါ့နော်နောက်တော့ company အများကြီးရှိရဲဆိုတာလည်းတွေ့ရတယ်ပြီးတော့ပြည်တွင်းကလာပြတဲ့ဟာလည်းသိရတာပေါ့ဟုတ်ကဲ့အိမ်နာမှာတော့မြန်မာ Pharma Expo 2015တတိယအကြိမ်မြောက်မြန်မာနိုင်ငံတကာဆေးဝါးနဲ့ဆေးပစ္စည်းဆိုင်ရာကုန်စည်ပြပွဲနဲ့ဟောပြောပွဲအခမ်းအနားကိုရန်ကုန်တိုင်းဒေသကြီးဝင်းကြီးချုပ်ဦးမြင့်စွီနဲ့တိုင်းဒေသဝန်ကြီးများရန်ကုန်တိုင်းဒေသကြီးလွတ်တော်ဥက္ကဋ္ဌဦးစိန်တင်ဝင်းနဲ့တကွတာဝန်ရှိလူကြီးမင်းများကပြပွဲအတွင်လှည့်လည်လေ့လာကြည့်ရှုခဲ့ကြပါရဲ့ရှင်
Pritha nya shin Myanmar Pharma Expo 2050 tatiya ajain nya Myanmar naingan daga seiwa ne sei pinya san ya kong si pya pwe ne hpa pyo pwe akhanda go ron Myangkong myu ne Myanmar Lan Myanmar Convention Center MCC Khama ma 2015 July 9 ya ma 17 ya ni athi chin ba thaw ma bae phit par shin တင်ဆက်ပေးခဲ့တဲ့မြန်မာဖာမတ် Expo 2050တတိယအကြိမ်မြောက်မြမစေဝါနဲ့ဆေးပစ္စည်းဆိုင်ရာကုန်စည်ပြပွဲနဲ့ဟော့ပြောပွဲအခမ်းအနားကိုကြည့်ရှုခံစားရတာကျေးနပ်နဲ့တက်လိမ့်မယ်လို့မျှော်လင့်ရင်းနဲ့ရန်ကုန်မြင့်ကွင်းကျေးအစီအစဉ်ကနေပရိသတ်တွေကိုနှုတ်ဆက်လိုက်ပါရရှင်ကြည့်ရှုအားပေးတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရရှင်